ကွမ်တောင်းပြည်နယ်ရေကြီးမှုကြောင့်လူပေါင်း9,300ကျော်ကိုပြောင်းရွှေ့ပေးထားရတယ်ဆိုတဲ့သတင်းကြောင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့တစ်ပတ်ကတည်းကတရုတ်နိုင်ငံကွမ်တောင်းပြည်နယ်ကိုတိုင်ဖုန်းမုန်တိုင်းဝင်ရောက်တိုက်ခတ်နေတာကြောင့်လူ9ဦးထိသေဆုံးပြီးတော့လူ2ဦးပျောက်ဆုံးနေတဲ့အပြင်လူပေါင်း9,300ကျော်ကိုလည်းဘေးလွတ်ရာနေရာကိုရွှေ့ပြောင်းပေးထားရတယ်လို့ကွမ်တောင်းပြည်သူ့ရေးရာဌာနကနေပြောကြားထားတာပါ။ဟုတ်ပါတယ်တရုတ်နိုင်ငံတောင်ပိုင်းကွမ်တောင်ပြည်နယ်မှာတိုင်ဖုန်းမုန်တိုင်းအီဝီနီယာဝင်တိုက်ခိုက်နေတာကြောင့်ရေကြီးနေတဲ့အတွက်လူအနည်းဆုံး9,300လောက်ကိုဘေးလွတ်ရာကိုပြောင်းရွှေ့ထားရပါတယ်မုန်တိုင်းကြောင့်ကွမ်တောင်ပြည်နယ်ထဲကနေရာတော်များများအတွက်ကိုအနည်းရောအစ်စ်တတိပေးချက်ထုတ်ပြန်ထားပြီးတော့မိုးကြီးနေတာကြောင့်မျိုးပြမှာရောကြီးလက်မှာပါရေကြီးနေတာလည်းဖြစ်ပါတယ်အဲတချို့နေရာတွေမှာတော့ရေက3မီတာလောက်အထိကိုတက်နေခဲ့တာပါအဲရေဘေးအစ်ပြည်သူတွေကိုဘီလိုရာပို့ဆောင်နိုင်ရေးအတွက်ကိုမိသက်တပ်ဖွဲ့တွေနဲ့တခြားကယ်ဆယ်ရေးအဖွဲ့တွေကဂျိုးပန်းနေကြတာပါလားအချို့မျိုးတွေမှာဆိုလို့ရှိရင်တော့မိုးကြီးတာနဲ့လေပြင်းတိုက်တာကြောင့်အိမ်တွေပျက်စီးခဲ့ပါတယ်ကယ်ဆယ်ရေးအတွက်ကိုတရုတ်ရွှေမွေ3သိန်းနီးပါးထုတ်ပေးထားပြီးတော့ယာယီတဲတွေခောက်အိယာတွေမျက်နှာတုပ်ပေါ်ပါတွေရေပလင်းတွေနဲ့အစားအသောက်တွေကိုဝေထားတယ်လို့ပြည်내အာဏာပိုင်တွေကလည်းပြောပါတယ်ပြီးခဲ့တဲ့တစ်ပတ်မှာဟိုင်နန်နဲ့ကွမ်တောင်ပြည်နယ်တွေကိုအီနီဝီယာမုန်တိုင်းစတင်ဝင်လောက်တိုက်ခတ်ခဲ့တာဖြစ်ပြီးလူပေါင်း 23,400 လောက်မုန်တိုင်းဒဏ်သင့်ခဲ့သလိုလူပေါင်း 9,300 လောက်ကိုလည်းဘေးလွတ်ရာနေရာတွေကိုရွှေ့ပြောင်းပေးထားခဲ့ရတာပါမုန်တိုင်းဒဏ်ကြောင့်ပဲလူ9ဦးထိသေဆုံးပြီးတော့လူ2ဦးကတော့ပျောက်ဆုံးနေတယ်လို့ကွမ်တောင်ပြည်သူ့ရေးရာဌာနရဲ့အစည်းအဝေးတွေကလည်းသိထားရပါတယ်ဒီမုန်တိုင်းကြောင့်ပဲစိုက်ပျိုးမြေအနေနဲ့ဆိုရင်တော့36,900ဟက်တာလောက်ပျက်စီးခဲ့ရတာဖြစ်ပြီးအပျက်စီးတံမိုးကတရုတ်ရွှေငွေအနေနဲ့ဆိုရင်တော့တန်း460ကျော်တယ်လို့လည်းသိထားရပါတယ်ရှင်။